ယူနိုက်တက်နယ်ပွဲမှာအန်တိုနီဂိုးသွင်းယူပြီးနောက်တန်ဟန်နဲ့အတူပြုံးပြော်ခဲ့ကြတဲ့စထုတ်ထားတိုင်ရဲ့လောက်ရောက်ကိုမေးခွန်းထုတ်ခဲ့ကြတဲ့အာဆန်နယ်ပြိတ္တများပြိတ္တများလို့မင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အာဆန်နယ်ပြိတ္တတွေဟာယူနိုက်တက်နယ်ပွဲစဉ်မှာအန်တိုနီဂိုးသွင်းယူပြီးနောက်တန်ဟန်နဲ့အတူပြုံးပြော်ခဲ့ကြတဲ့စထုတ်ထားတိုင်ရဲ့လောက်ရောက်ကိုမေးခွန်းထုတ်ခဲ့ကြပါတယ်စူပါဆန်နီရဲ့နောက်ဆုံးပွဲစဉ်ဖြင့် Old Trafford မှာကစားခဲ့တဲ့ဒီပွဲမှာအင်ရှင်မန်ချက်စတာယူနိုက်တက်ကအာဆန်နယ်ကို3ဂိုးတကူဖြင့်အနိုင်ရရှိခဲ့တာဖြစ်ပါတယ်။အာဆန်နယ်ဟာဒီရှုံးပွဲကြောင့်နိုင်ပွဲဆက်မှုရပ်တန့်ခဲ့ရသလိုရွှေဖလားမျောလင်းချက်လည်းပြတ်သုံးခဲ့ရပြီးဖြစ်ပါတယ်။အာဆန်နယ်ဟာပထမပိုင်းမှာကတည်းကယူနိုက်တက်ကစားသမားတဲ့အန်တိုနီရဲ့သွင်းဂိုးနဲ့ဦးဆောင်ခြင်းခံထားရပါတယ်။ဒုတိယပိုင်းမှာဆာကာကအသင်းအတွက်ခြေပါဂိုးပြန်လည်သွင်းယူနိုင်ခဲ့ပေမယ့်ပွဲချိန်66မိနစ်နဲ့85မိနစ်တွေမှာတံပြန်တိုက်စစ်ကနေတစဉ်ရက်ဖို့ကယူနိုက်တက်အတွက်အနိုင်ဂိုးတွေဆက်တိုက်သွင်းယူပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပွဲပြီးဆိုရှယ်မီဒီယာထက်မှာတော့အာဆန်နယ်ပြိတ္တတွေကဒီပွဲစဉ်မှာတာဝန်ယူထားတဲ့ဒိုင်လီယူကြီးတွေအနေနဲ့အင်ရှင်ယူနိုက်တက်အသင်းဘက်ကိုမျက်နှာသာပေးမှုတွေရှိတယ်လို့ဝေဖန်ခဲ့ကြပါတယ်။အာဆန်နယ်ဟာပွဲချိန်70မိနစ်မှာမာတင်နယ်လီရဲ့အတွင်းဂိုးဖြင့်ဦးဆောင်ခွင့်ရရှိခဲ့ပေမယ့်ဒီဂိုးမတိုင်ခင်အရီဆင်ကိုအိုဒီကတ်ကပြစ်ဒဏ်ကျူးလွန်သလိုဖြစ်ခဲ့တာကြောင့် VAR ပြန်လည်စစ်ဆေးပြီးပယ်ဖျက်ပေးခြင်းခံခဲ့ရပါတယ်။ဒီဖြစ်စဉ်မှာအိုဒီကတ်ဟာအရီဆင်ကိုတမင်တက်တက်လောက်တာမဟုတ်ပဲမတော်တဆထိမိခဲ့တာဖြစ်တယ်လို့အာဆန်နယ်ပရိသတ်တွေကထောက်ပြခဲ့ကြပါတယ်။ဒါ့အပြင်ကိုယ့်နေတိုင်းအနေနဲ့ဆက်ကစားဖို့ညွှန်ကြားခဲ့ပြီးမှ VAR ပြန်လည်စစ်ဆေးခဲ့တာဟာမျှတမှုမရှိဘူးလို့ပြောဆိုခဲ့ကြပါတယ်။တကယ်တမ်းဒီဖြစ်စဉ်ကိုအနည်းပြကွက်တွေနဲ့ပြန်လည်ကြည့်ရှုတဲ့အခါမှာတော့အိုဒီကတ်ကအရီဆင်ကိုပြစ်ဒဏ်ကျူးလွန်ခဲ့ရမှာဘောလုံးကိုထိမှန်ခြင်းမရှိတာကိုလည်းမြင်တွေ့ခဲ့ရပါတယ်။နောက်ပြီးအာဆန်နယ်ပရိသတ်တွေဟာအန်တိုနီဂိုးသွင်းယူပြီးနောက်နီးစနစ်ဧရိယာနားမှာရှိနေတဲ့စတုတ်ဂါတိုင်ရဲ့မျက်နှာအမူအရာကိုလည်းထောက်ပြခဲ့ကြပါတယ်။အန်တိုနီယာပွဲချိန်35မိနစ်မှာရက်ဖို့ရဲ့ဖန်နီပေပူမှာတဆင့်ယူနိုက်တက်အတွက်ပွဲဥထွက်သွင်းကိုလှလှပပသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။အန်တိုနီကိုသွင်းယူပြီးနောက်အာဘာဒီယာအောင်ပွဲခံနေတဲ့အရစ်တဟတ်ကိုကွင်းထဲမှာရှိနေတဲ့ကင်မရာတွေကလှည့်ပြခဲ့ပါတယ်။အဲ့ဒီအချိန်မှာအနားမှာရှိနေတဲ့စတုတ်ဂါတိုင်ကတန်ဟတ်ကိုလက်ညှိုးထိုးပြီးပြုံးပြနေခဲ့တာကိုအာဆန်နယ်ပရိသတ်တွေကမှတ်ချက်အမျိုးမျိုးပေးခဲ့ကြပါတယ်။ပရိသတ်တို့ကယူနိုက်တက်ကိုသွင်းလိုက်တဲ့အချိန်မှာစတုတ်ဂါတိုင်ရဲ့မျက်နှာကိုကြည့်ပါဦး။ပရီးမီးယားလိဂ်မှာစုံစမ်းစစ်ဆေးမှုတွေပြုလုပ်ဖို့လိုနေပြီလို့ပြောဆိုသွားခဲ့ပါတယ်။နောက်တစ်ခါလဲအန်တိုနီဂိုးသွင်းပြီးရဲ့ချိန်တန်ဟန်နဲ့စတုတ်ဂါတိုင်ကဘာဖြစ်လို့တယောက်နဲ့တယောက်ပြုံးပြီးကြည့်နေရတာလဲဒါကစဉ်းစားစရာပဲလို့ပြောဆိုသွားခဲ့ပါတယ်။အခြားပရိသတ်တွေကလည်း United ဘက်က12ယောက်နဲ့ကန်ခဲ့တာကြောင့်ဒီဘက်မှာအာဆန်နယ်ရှုံးနေခဲ့ရတာပါ။17ယောက်ချင်းဆိုအာဆန်နယ်အတွက်လွယ်ကူတဲ့ပွဲတော်ပဲဖြစ်လာမှာပါ။အခုတော့ United ကဒိုင်လူကြီးတွေကိုတောင်ပြုံးပြနေတဲ့အခြေအနေဖြစ်နေပြီလို့ခန့်တယ်လို့ရေးသွားခဲ့ပါတယ်။ United ပရိသတ်တွေကလည်းအာဆန်နယ်ပရိသတ်တွေရဲ့ဝေဖန်မှုကိုပြန်လည်တုံ့ပြန်ခဲ့တာကြောင့် Social Media ထက်မှာဒီဘက်အကြောင်းကအတော်လေးလူပြောများနေပါတယ်။အာဆန်နယ်ဒီနေ့ပွဲကိုရှုံးနေခဲ့ပေမယ့်ဒုတိယနေရာကမန်စီးတီးကိုတမတ်အသာနဲ့အမှတ်ပေးစရာကိုဆက်လက်ဦးဆောင်နေစေဖြစ်ပါတယ်။ဒါပေမဲ့အာဆန်နယ်နဲ့အဆင့်၅နေရာကယူနိုက်တက်တို့အကြားရမှတ်၃မှတ်သွားကာဟာတော့ကြောင့်တစ်ချက်မှားလိုက်တာနဲ့အဆင့်ထိုးကျသွားနိုင်တဲ့အခြေအနေလည်းရှိနေပါတယ်။လာမယ့်ပတ်မှာဘယ်သူတွေကများအမှတ်ရုံမလဲ။ဘယ်သူတွေကများရလက်ကောင်းတွေကိုစက်ထိန်ထားနိုင်မလဲ။မြန်မာပလက်ဖောင်းပရိသတ်ကြီးက comment မှာဝင်အောင်ဆွေးနွေးပေးသွားလို့ရပါတယ်။